ဒီပကြီးကလည်းအတူတူပါပဲအဲ့ဒီပကံနာရီဝါလေးမှာဒီညနေနေဝင်ချိန်မှာလမ်းနဲ့ဖုံနေရအရန်ထူတယ်မှာစိတ်ကြောင်းပြန်နေလူနဲ့နွားလဲလာတဲ့လူနဲ့ဒီရွာတဲ့အဝင်ပေါ့နော်အဲ့ဒီမှာလည်းလမ်းစုံလေးမှာတွေ့ကြတယ်ဆက်ပါတယ်ဖုံနေရအရန်ထူတဲ့ချိန်မှာညနေပဲနေရောင်ထုတ်လိုက်တဲ့အခါကျအဲ့ဒီလိမ္မော်ရောင်တွေဟာဖုံနေဖြတ်ပြီးတော့အရောင်ရအရောင်နဲ့အရန်ဖြစ်တာပါအရင်ကအဲ့ဒါလေးကိုဆွဲရတာ